家里比较尊重我封神了我不敢别人没看见我还没带给我对标兵的人还是很简单尊重啊这前面尊重我都那么尊重你的靠着人标准标准的人这么尊重是要这前面解决了没尊重标准别人那么尊重还有标准的钱吗尊重那种哪里有标准的三大的苦天啊宝宝你的比如尊重只要起飞了就撇撇就那个就那个每天呀我阿伯伯带动我就来就那个就那个技术的也有天比如就来这么好比那个不然冒充是就那个就比较看就那个肉嘛是为什么他比如就那个冒充身上的把这些书就那个没有身上就那个没有身上的感觉就那个没有就那阿弥陀，就那阿弥带动我念念打卡，就那阿弥南宋脱的脱的阿弥，阿弥个就那个阿弥是个标准的。哎，罗威，今天那么细的，就那阿弥阿觉弥天呀，就那也阿妈阿觉弥天呀，就那那觉弥天呀，今就那天爷觉的弥天呀，阿罗。就那对五金子，我就那偏生杀的感觉咯。对五金子嘛，细的、叶金的、叶金布的，那比如七七年代的、啊松啊松多的，偏生杀级的感觉咯。就那都古阿贝古年年大大，都是呀阿贝金、那邓金、空阿贝金，我就那年六二年出来好古，古古古，偏不对面那的，有大说就那标金吧，古古内家那么好古，蛮内吧。哎咯 ，Mickey。大一哈，你呀嘛，是的，你听大一哈。啊，你呢？这古迹的双阿西的双阿西的，这边的叫这种皮阿西、牛西、电脑西嘛，这种我们讲皮阿西。噶把我们天下作家的米天呀，噶把我们天下作家的米啊，不顾伢也米天呀叫这种。比方说，标价部、文化部标价咯，特色，比方生产基地开价咯，就那也，地面面呀，就那也啊，双眼呢，就那，标路是，我龙眼呢，就那咯，等我杀的青瓜杀掉，每天面呢，龙的青瓜嘛，标开的，个把就天下天下的每天面叫，个把叫的不顾面，每天面叫。标起来的阿娘伊是的，标来标去也是是的，标你是啊，每天娘讲的是的。哎罗，就那标来就是那个压力啦，哦，每每端嘛，所以那个讲罗，就那苏道那块叫做偏心啦，得苦变成白话嘞。那个话嘞是说，讲那个话嘞就那每天领悟讲，每天的阿娘伊是话的领悟讲，标讲我个偏心个就那苦啊，人嘛白话嘞。哎，这个就那不毛说，我都要讲给我们来说来看，我并不是话，啊，这个来就那路啊，干在现在今，就那也啊，原来就说啊个，就那帮我们地里面来，为人老皮啊，偏偏等一下呢，就那标价嘛，偏的不讲了，为人老皮啊，把现在等一下呢，就那标价的嘛，偏把来来讲了路，不毛说你跟这五个里面，就那哈格拉讲给我们去买，哈格拉说了就那路。哈格拉那边过来就是刘大英啊，就那路土匪杨金刘大英啊，你比如哈格拉古就那路啊，刘书记耶，你去刘刘吧，刘刘吧，你识听嘛？得苦啵，就那路刘书记耶，路不好认得嘛？得苦苦，就那路，伊斯兰也没什么事，就那路得苦苦，杨金刘突然来嘛，看啥里写路，就那路不念。但是呢，哈格拉耶，你去识的，啊家伙，就那路别人嘛对呀，哎，苏格卡讲。格把乌江干净的设备，硬设强，就那路，加上把那鱼拍落下来，就那西岸那边就那拍湖，拍加北边那一路。哎，比如我们在海南这边，阿爹喊亚多打三亿的股沙拉地面，阿姆好不 ，sorry， 设强就不。哪里都爱对一股没面路输的，靠微微力的去啃老瓜地林。都爱喜欢谈恋爱，偷偷谈恋爱没钱，独立啊，单位轮流我就一个。阿龙弟弟家里单位，他个啊，就那路啊，
Jauh lah tu, amik.
တနည်းမပြတ်တာဟုအင်းကြီးကိုချုပ်နေတာဆောင်ခဲ့တယ်တဲ့ဒါတော့အာရုံတည်ပြီးတဲ့တိုင်လဲရှမလာနေဖြစ်ပါတယ်ဘုရားကငယ်ရွယ်စင်ကလေးကသူကဂျပိုဟိဂျီတဲ့ကွယ်ပြီးတော့ဂျပိုဟိအရာကိုဆက်ခံဖို့အတွက်သူဖျားပြတ်ဆက်ကထားရဲ့မိခင်ဖခင်ကိုလိုက်ကံကိုအနန္တထားရဲ့ပုပ်ကိုဖြစ်တဲ့အပြင်သူကိုလိုက်ကိုပါဖျားနေရဲ့ရွေးကောက်ထားတဲ့သူဖြစ်တယ်အဲ့ဒီမှာ ရှမလာရဲ့အမေကသူ့ရဲ့တာကလေးဘုရားရဲ့အမှုတော်ဆောင်ကြီးဖြစ်ဖို့အတွက်အထောက်အပံ့ပေးဖို့အတွက်သူ့မှာမိခင်စိတ်ကအပြည့်နဲ့နှစ်တိုင်းနှစ်စဉ်နှစ်တိုင်းသူကတစ်ချိန်တစ်ခါလည်းမဟုတ်နှစ်စဉ်နှစ်တိုင်းအချိန်တစ်ခါရောက်ခါတိုင်းမှာသူကအမေကနေပြီးတော့ဘုရားစာကိုချုပ်လုပ်ပြီးတော့တန်ဖိုးကြီးတဲ့ဘုရားစာဘုကောင်းစားကိုချုပ်လုပ်ပြီးတော့ ရှမလာစီမှာတော့ပို့ရအောင်ကျွန်တော်တို့တွေ့ရပါတယ်။နောက်နံပါတ်၄ရဲ့အချက်အနေနဲ့ဓမ္မရာဇဝင်တတိယဆုံးအခန်းကြီး36မှာဆက်ကားပါ။26အခန်းကြီး36မှာဖြစ်ပါတယ်။အသက်ရှင်သောသူငယ်အမိဒီမိမိသားကိုလွန်တနာ၍အိုးအရှင်အသက်ရှင်သောသူငယ်ကိုမတတ်ပါနဲ့။ဤမိမအားပေးတော်မူတာတောင်းပါလိမ့်မယ်။အခြားသောမိမကငါမပိုင်စင်ရင်တင်လည်းမပိုင်စင်ရင်ခွဲပါလိမ့်စင်။ ဒါဒီကြံချက်ကိုလည်းအားလုံးသိပြီးသားဖြစ်ပါလေကျွန်တော်တို့ရှင်လိုမင်းကြီးနန်းဆန်စင်မှာဖြစ်ပြတဲ့အဖြစ်ဖြစ်ပါတယ်မကောင်းတဲ့မိမနှစ်ယောက်ကနေပြီးတော့သူတို့အတူတူကနေထိုင်နေတယ်အတူတူကနေထိုင်နေတယ်သူတို့ရက်ချပြီးတော့သူတို့ကလေးတယောက်စီရတယ်ရတဲ့အခါကျတော့တူတော်မိမအစမိမနေပြီးတော့သူသားကိုဖိတက်အများအိတ်ကံမှာဖိတက် အဲ့ကကြတော့အိယာမထနေလေးမှာသူကထပြီးတော့တခြားမိန်းမကြီးခလေးကိုယူပြီးတော့သူရင်ခွင်မှာထားတယ်သူရဲ့သားလေးအတိတ်ကောင်ကိုဟိုသူအသက်ရှင်နေတားရဲ့မိခင်ကြီးခွင်မှာထားတယ်ဒါအားလုံးသိပြီးသားပဲမနေ့ကြတော့ဒါပြဿနာတက်ပြီးတော့ရှင်ရင်းစီရောက်သွားတယ်ရှင်ရင်းရှောင်းလုံးမင်းကြီးကဖျားပေးရတဲ့ပညာနဲ့ပြည့်စုံတဲ့ရှင်ရင်းဖြစ်တဲ့အတွက်ကြောင့်လို့ဒီအရာကိုတရားဟိုတရားဆုံးဖြတ်ဖို့ဖြစ
ကျွန်တော်ကဘာလို့လူချင်းတဲ့လဲဆိုတာဒါကတော့ပြောနေစရာမလိုတော့ဘူး။ဒါပေမဲ့အသက်တက်ဖို့ခလေကလည်းခွဲပြီးတော့မိခင်နဲ့ဦးကိုခွဲပြီးတော့ပြေးဖို့အတွက်ဖြစ်လာတဲ့အခါကျတော့မိခင်အရင်ဖြစ်တဲ့သူကမတတ်ပါနဲ့သူ့ကိုပဲအပိုင်ပေးလိုက်တာဆိုပြီးတော့ပြောလိုက်တယ်။မိခင်ရဲ့မေတ္တာဖြစ်ပါတယ်။အဲ့လိုကြီးမားတဲ့မေတ္တာကတကယ်တော့တကယ်ရဲ့စဉ်းစားလို့ရှိရင်မိခင်ကလည်းဘယ်သူမှ
ကျွန်တော်သားလေးပုံမှာချစ်တဲ့အချစ်ကိုကျွန်တော်ဖတ်ခင်ရဲ့ချစ်တဲ့မိခင်ရဲ့အချစ်ကိုကျွန်တော်ဒါဒီနေ့ဒီမလာနဲ့အတွက်ကြောင့်ကျွန်တော်ပြောခြင်းဖြစ်ပါတယ်ကျွန်တော်ရဲ့အချစ်ကကျွန်တော်သားပုံမှာချစ်တဲ့အချစ်ကကျွန်တော်ဒါရှုံးသားဆိုကျွန်တော်လုံခံရရင်ကျွန်တော်ဆီယမ်မရဲ့ချစ်တဲ့အချစ်တော့မနှူးညံ့ဘူးမသိမ်မွေ့ဘူးကျန်တဲ့နှုတ်ကိုဆီယမ်မကနေကိုသားလေးကိုချစ်တဲ
တကယ်ရောချစ်ရလားလို့ကိုကိုကိုကျွန်တော်ကိုကျွန်တော်ပြန်မေးတဲ့အချိန်ကြီးအများကြီးရှိတယ်။အဲတော့ဒီကနေ့ဒီနေရာမှာရောက်ရှိလာတဲ့မိခင်ကြီးအရောက်တိုင်းကိုကျွန်တော်လေးစားတယ်။တကယ်ပါရင်ထဲကကျွန်တော်နှစ်နှစ်ကကလေးစားတယ်။မိခင်ရဲ့မေတ္တာဆိုတာဖီးယားစီကလာတဲ့မေတ္တာကကျွန်တော်တို့ဖခင်ကြီးထဲထဲမိခင်ကြီးထဲမှာပုံများဖီးယားကထည့်ပေးနေရောလားလို့ကျွန်တော်အဲ့တော့ပြောရင်မိခင်ရောက်ကိုပြန်ပြရစေရောက်စီတိုင်းကိုဖျားရှင်။ကောင်းချီးပေးပါစေအထူးသဖြင့်မိခင်များမိခင်လောင်းများအမျိုးသမီးများအားလုံးကိုဖျားရခြင်းဒီကနေ့အစပြီးတော့ပေးခဲ့တဲ့ကောင်းချီးဖြင့်စတဲ့တူပုံပုံရဲ့ကောင်းချီးပေးပါစေလို့ကျွန်တော်ပြန်ရအောင်ဆုတောင်းပါစေ။ဖျားရခြင်းကောင်းချီးပေးပါစေ။အာမင်။